တငယ်ချင်းတို့အားလုံးပဲမင်္ဂလာပါ Animus Anime ကနေပြန်ကြိုဆိုလိုက်ပါရစေ။ဒီနေ့နဲ့ဆက်ပေးမယ့် Anime ကတော့ Wind Breaker ရဲ့ Episode 4 အထိပဲဖြစ်ပါရစေ။ငါတို့ပြဿနာတက်ပြီးဦးမယ်မီယာ။အေးသိတယ်လေ။ဟမ်ဘာသူပြောလိုက်တာလဲ။အပင်ဆိုင်ဖို့မြေကြံသေးတယ်။ဘာဒီစားချင်လဲပြော။ Lion High ရဲ့ကိစ္စကိုရှင်းရမယ်။ညို့သေးလား။မင်းမဖိုင်မကောင်းဘူးဆို။ဘာတွေလဲဟာဒီဘဲကဦးမယ်မီယာရောဟုတ်ရဲ့လား။ဟဲ့အောင်အဲ့ဒါဦးမယ်မီယာအစစ်ကွာ။ဟမ်မင်းတို့အလုံးရောက်နေတာလားငါစိုက်ထားတဲ့အပင်တွေရဲ့အလှကိုခန်းစားကြစမ်းဒီဘက်ကငါတို့ပြောတဲ့ကိုနားမထောင်ဘဲနဲ့ရှောက်လွတ်နေပါလားသူ့ရဲ့အတန်ကိုစားကြတော့ငါအခုလိုပေါ်တော်ပဲဒါပေမဲ့သူပြောတဲ့စကားတွေကိုအလုံးကနားခံကြတယ်သူကလူတွေကိုဘယ်လိုလှမ်းမိုးထားတာလဲအလုံးပဲဒီနေ့ဖြစ်သွားတဲ့ကိစ္စကိုပြောခွင့်ပြုပါဈေးထဲမှာတခုတည်းကိုတွေးလို့လိုက်ဖမ်းရင်းနဲ့ Lion Head ရဲ့နေမြေထဲကိုရောက်သွားခဲ့တယ်ကျွန်တော်ကိုဝိုင်းရိုက်လို့ထွက်ပြေးခြင်းနဲ့ဖမ်းမိခါနီမှာသူတို့ညက်ကဝင်ကယ်လိုက်တာပါအလုံးကို sorry ပါကျေးဇူးပဲဆာဆာကီပြဿနာဖြစ်ခဲ့ပေမဲ့မြူတဲ့ကလူတွေကိုကောက်ကဲဖို့လုပ်ရင်းနဲ့ဖြစ်လာတာမို့လို့တောင်းပန်စရာမလိုဘူးဒီကအကိုကြီးတွေကိုအားကိုးလိုက်စမ်းပါအခုလို့ဖြစ်သွားတာ sorry ပါမင်းအပြစ်မဟုတ်ဘူးဟီရာကီပူဆိုးအောင်လုပ်လိုက်တာကဆာကူရာပဲအိတ်စမ်းရှောင်းပြောနဲ့ဩဆာကူရာကြောင့်လားအနိုင်ချင်းနဲ့လို့ဝင်ကူလိုက်တာပါဟာဟုတ်လားတော်ရင်ညီလေးမင်းကိစ္စလည်းကြားပြီးပြီအခုလည်းဆာဆာကီကိုကယ်ပေးခဲ့တယ်အခုလို့အားကိုးရတဲ့ညီလေးကိုကြားလို့ပြောလိုက်တာငါကဒီမျိုးကလူတွေအားလုံးကိုမိသားစုလိုပဲသဘောထားတယ်လေဟာအီဂျန်သွားတယ်သူနဲ့အတူရှိနေချင်းလုံခြုံတယ်လို့ခန့်စားရတယ်။ရုတ်တရက်ဘာဖြစ်လို့လဲခါကြီး Lion Head ဟမ်ဘာဖြစ်တာလဲ။ကြောင်းရှိမှာတော့ငါက Lion Head ရဲ့ခေါင်းဆောင်တူမီယာမှာချုပ်ကြည့်ပဲ။တိုက်ပွဲစမယ်။ Umemiya ဖက်ခဲစမ်း။သူကဘလို့ဖြစ်လို့ရောက်လာတာလဲဟာ။ Umemiya တို့လည်းအောက်ထက်ကိုဆင်းသွားကြပြီ။မင်းတို့ဒီမှာနေခဲ့။ရံပွဲဆိုရင်ငါလည်းပါမယ်။နှစ်ခါမပြောဘူးနော်။ဘာကိစ္စလဲတူမီယာမှာ။မင်းလက်ထက်မှာကငါတို့လူနော်။ပျော်နေတဲ့ပုံပဲ။မင်းတို့ကရင်စတာလေ။အဲ့ဒါကတိုက်ပွဲစဖို့ကြောင်းပြချက်ပဲ။တယောက်ချင်းချရအောင်ကွာ။ငါတို့ဘက်ကဆက်ခဲ့ပေမဲ့မင်းလေငါတို့လူတွေကိုပြန်ချပြီးပြီလေဟမ်အဲ့လိုလားပြန်လိုက်တာကောင်းမယ်နော်ရုတ်တရက်ပြေးကန်လိုက်ပြီးမဲ့ကာလိုက်ကမင်းလည်းအရင်တိုင်းပဲနော်ငါရင်ဆက်လိုက်ပြီးဒီတစ်ခါမင်းလည်းပဲပြန်ထိုးလေကွာဘာလို့ရန်ဖြစ်ချင်နေတာလဲမင်းကိုရှက်တီးချင်လို့ပေါ့ကွာငါထိတ်ဆုံးရောက်ပြီးခနဲ့ကပြင်းနေခဲ့တာမင်းလည်းထိတ်ဆုံးမှဆိုပေမဲ့မင်းကအမြဲတမ်းပျော်နေတာလေအဲ့ဒါကမမျှတဘူးအဲ့ဒါကြောင့်မင်းနဲ့ဖူရင်းကိုပိုင်သိမ့်ပြစ်မယ်အဲ့လောက်မလွယ်ဘူးနော်ဘဲလေနောက်ထပ်လိုင်းရွတ်ဟတ်ဒီလည်းထက်ရောက်လာခဲ့ကခေါင်းဆောင်တစ်ယောက်ထက်ပျော်နေလို့မဖြစ်ဘူးလေငါတို့လည်းဒီပွဲမှာပျော်ချင်တာပေါ့ထတွေ့ပြန်ပြီနော်ကြောင်လေးအေးပါမှန်ကြောင်ရဟဲ့အောင်မင်းမပါနဲ့ဘိုင်ဝမ်ချမလို့ဆိုနေမှဒီနေရာမှာတယောက်ချင်းချမဲ့ဆိုရင်ခက်ခဲလိမ့်မယ်နော်ဟိုမှာကြည့်လိုက်ကျောင်းပေါ်ကဖူရင်ကျောင်းသားတွေလည်းတင်းနေပြီဟဲ့အောင်လေမင်းတို့တွေဝင်မပါနဲ့နော်တူမီယာမမင်းနဲ့ဘိုင်ဝမ်ချမယ်မင်းရဲ့လူတွေကိုနောက်ဆုတ်ခိုင်းလိုက်โอเคလေမင်းတို့ရဲ့ boss ကချင်တာတက်တာလားကြောက်နေတာလားအေးမင်းကိုဝါစားပေးမယ်ငါကချက်ကောင်းကိုပဲတီးမှာနော်ကဲအားလုံးမစိတ်လျှော့လိုက်ကြချိုးကြည့်ဘိုင်ဝမ်ချမဲ့ဆိုရင်နောက်နေ့မှချတာပေါ့ဘာလို့လဲပေါင်လာပြီကွာအမောင်ထဲမှာချမဲ့ဆိုရင်စုပ်ပြတ်သွားတဲ့သူတို့မျက်နှာတွေကိုတိချမြင်ရမှာမဟုတ်ဘူးလေအလုံးချချင်းနေတာဆိုတော့ပြန်ပွဲတစ်ခုလုပ်ရအောင်အတင်းလိုက်ပြန်ပွဲလိုမျိုးပေါ့ဒါဆိုရင်ပြန်ပွဲဝင်တွေကချူချီနဲ့ဦးမယ်မီယာငါနဲ့ကြောင်လေးဒါဆိုရင်ငါကမျက်လုံးကနဲ့ကောင်လေးပေါ့ငါကိုဆန်ရှင်နဲ့တိုက်ခွင့်ပေးငါလဲပါချင်တယ်ဟီရာကီနဲ့ချချင်တယ်ဟမ်စုခိုးပါလား sorry ပဲဦးမယ်မီယာငါလဲဝင်ပါတော့မယ်အလုံး okay ရင်မနေ့ဖြန်စချတာပေါ့ညဘက်ကုတ္တဝါဆိုင်မှာတော့ကန်ဆိုးလိုက်တာကွာအဲ့ဒါမင်းကြောင်လေးစိုးရိမ်နာကအလုံးမဖြစ်ဘူးနော်နယ်ရီစိတ်ပျော်အောင်နည်းနည်းလောက်စားကြည့်ပါတကယ်လို့မနေ့ဖြန်ကြရင် Lion Head ကိုရှုံသွားရင်အကုန်လုံးခွေဖြစ်ပြီးစိုးရိမ်မနေနဲ့ငါတို့ကအလောက်မညံ့ဘူးဆိုတာနင်လည်းသိတာပဲဦးမယ်မီယာမလာသေးဘူးလားသူ့ဘက်ထီကိုချိန်လိုက်ပြီးတော့အရှင်တော်ကဒီဆိုင်ကိုပူဖူရင်းတွေစူးစီးတဲ့နေရာမို့လို့နာမည်ကြီးတယ်လေအဲ့ချိန်မှာပဲမင်္ဂလာပါကုတူဟာစပင်လေးကမိုက်လိုက်တာချစ်စရာလေးပဲဘာလဲဟာသူတို့ကဦးမယ်မီယာကကုတူဟာကိုကြွေနေတာလေဟမ်သူ့ဆော်လားအိတ်စမ်းပေါက်ကြရီမပြောနဲ့အဲ့ဒါငါညီမလေးပါမဟုတ်ဘူးနော်ငယ်ပေါင်းနေဆိုတော့ဦးမယ်မီယာကငါရဲ့အကိုချင်းလို့ပဲအော်အဲ့လိုလားဦးမယ်မီယာကကုတူဟာကိုကြိုက်နေတာလေကိုတို့ဟာတာဒုက္ခရောက်ရင်ငါတို့လစ်ပြီးကိုတို့ဟာရဲ့ထမင်းကြော်ကဂျပန်မှာနံပါတ်1ပဲဟီရာကီမင်းမစားသေးဘူးလားအရှင်တော်ကလိုင်ယွန်ဟတ်အကြောင်းကိုစဉ်းစားမိတယ်သူတို့ကတံမာတဲ့သူတွေကိုပဲကျူးဆိုက်တဲ့အဖွဲ့ចောင်းသားတွေကိုလည်းအရာမျိုးလည်းမရှိခဲ့ဘူးအရှင်တော်ကလည်းငါတို့နဲ့ရှမ်းဖြစ်ဘူးတဲ့အဲတော့ကခန်းစားချက်ကရှင်ပိုက်တာလေတိုမီယာမကောင်းဆောင်ဖြစ်လာတော့မကောင်းတဲ့တဲ့င်းကပြန်လာတယ်ဒီနေ့လိုဖြစ်ရကပထမဆုံးချိန်မဟုတ်ဘူးတိုမီယာမကအထီးကပဲမနှက်ဖြန်စကားပြောချင်ရင်တိလိမ့်မယ်ရန်ဖြစ်တဲ့ဆိုတာကစကားပြောတာပဲတခါတလေမှလက်သီးတွေဆိုတာကစကားလုံးတွေထက်အလို့ဖြစ်တဲ့ဘာသာစကားပဲပြန်ခါနီးတော့ဆာဆာကီကအလုံးကိုကျေးဇူးပါမနှက်ဖြန်မှာကူညီပေးပါဦးစိတ်မပူပါနဲ့ကွာမင်းအတွက်ရန်ဖြစ်တာမဟုတ်ဘူးအကူလိုက်ပါလို့ပြောလဲရတဲ့ဟာကိုကောင်းပြီအကူလိုက်ပါဆာဆာကီမနှက်ရောက်တော့ဦးမယ်မီယာတို့လည်းလိုင်ယွန်ဟက်အဖွဲ့စီကိုရောက်လာကြပြီတူဆူပါတဲ့ဦးမယ်မီယာအေးကျုံရအောင်အဆုံးတိကျချုပ်ပေးခဲ့ကြလို့တငယ်ချင်းတို့အလုံးကိုအထူးပဲချစ်သူတင်ရှိပါတယ်